စ်တာတွေပါတယ်၃မိနစ်ရှင်တွေဦးတွေပါတယ်ဘောနော်အတော်လေးကြာငါဒါကြီးလုံပါပဲဆိုသူကုန်ထဲ့လာဘောနော်ဟိုရောက်တော့အဖွဲတွေကမျက်လုံးပြူဟောတော့ဘာယူလာလဲဘောနော်အမျိုးစုံမျိုးစုံနဲ့ရောက်လာတဲ့လူငယ်တွေအများကြီးပဲဘောနော်အဲ့အများကြီးထဲမှာမှခုနလိုခန္ဓာရင်ရှိပါတယ်ဆိုတဲ့သူတွေပဲကြံခဲ့မင်္ဂလာပါဒီတစ်ခေါက်မှာတော့ဒါကျွန်တော်ကခန္ဓာရင်ရှိတဲ့သူတွေသာဒီတော်လိုင်းမှာလက်ရှိအချိန်ထိကြံနေခဲ့တယ်ဆိုတဲ့အကြောင်းပေါ့နော်အဲ့ဒါတော့ဒါကျွန်တော်ကိုစောကော့စီရောက်တဲ့အချိန်မျိုးစုံတွေ့ရတာပေါ့နော်ကျွန်တော်တပ်ဖွဲ့ဝင်တွေကပုံစံမျိုးစုံနဲ့ရောက်လာကြတယ်ပြီးတော့ကျတော့ဒီပုံစံတွေကလည်းအမျိုးစုံပေါ့နော်စိတ်နဲ့စိတ်ထားတွေဒါမှမဟုတ်လည်းအမှုကျင့်တွေဒါတွေကအမျိုးစုံပေါ့အချို့ကြတော့လည်းအပြင်မှာနေတဲ့အချိန်မှာလုံးဝလုံးဝလူငယ်တယောက်လိုမျိုးလုံးဝလွတ်လွတ်လပ်လပ်ပို့ပို့ပို့ပါပါပေါ့နော်အဲ့လိုပုံစံမျိုးနဲ့တကယ်ကိုဖြစ်သလိုနေတယ်ဗျာဖြစ်သလိုနေတယ်ဒါပေမဲ့ဒီတရားတော်ကိုမကြိုက်တဲ့အခါမှာလုံးဝလက်နဲ့ကင်ပြီးတော်လာမယ်ဆိုပြီးရောက်ချလာချိုးကြောက်လည်းတကယ်ကိုခုနလိုပေါ့နော်မိဘနဲ့မခွဲအတူနေတဲ့သူတွေလုံးဝမိဘစကားမျိုးဝမကြနားထောင်ရတဲ့သူတွေပေါ့နော်အဲ့လိုလူမျိုးတွေကလည်းဒီတော်လိုင်းကြီးကိုရောက်ချလာတယ်ပေါ့နော်ရောက်ချလာတော့ထိန်းရသိရတာကြောင့်မတူဘူးပေါ့နော်ခေါင်းဆောင်နေထိန်းသိရတဲ့အပိုင်းမှာတော်တော်လေးနည်းနည်းတိုင်ပတ်တယ်ပေါ့နော်တိုင်ပတ်တယ်လို့ပြောရမှာပြီးတော့ကျွန်တော်တပ်ဖွဲ့ဝင်တွေအားလုံးကကိုယ်ပိုင်စဉ်းစားဉာဏ်ရှိတယ်ပြီးတော့ဒါပညာရည်ချင်းမြင်မာတဲ့လူငယ်တွေဖြစ်တဲ့အတွက်တောင်ယုံတန်ယုံအားလုံးနဲ့သူတို့ထိန်းဖို့သိမ်းဖို့ဆိုတာမလွယ်ဘူးပေါ့မလွယ်ဘူးတောင်ယုံတန်ယုံခေါင်းဆောင်မှုရပုံမျိုးနဲ့ထိန်းလို့သိမ်းလို့မရဘူးမရတော့ကြတော့ကျွန်တော်မြင်ရတွေ့ရပေါ့နော်ဟိုသူတို့ကိုကျင်းစားရပါတော့ခေါင်းဆောင်ပိုင်းတွေကိုကျင်းစားတယ်။ဘာလို့လဲဆိုတော့အထဲထဲမှာရှိတဲ့ရောက်လာတဲ့အဖွဲ့တွေကခုနလိုဇယိုက်လက္ခဏာမျိုးစုံဖြစ်နေတာပေါ့။အဲဒါဆိုတော့အဲဟာမျိုးတွေတွေ့တဲ့အချိန်မှာကျွန်တော်မေးတာပါ။ဟာကိုစောကောပေါ့နော်။ဟိုထိရင်တင်းရမလွယ်ဘူးနော်ပေါ့နော်။ပြီးရင်ဒီအဖွဲ့တွေလည်းဒီအချိန်နေ ठी ကြံနိုင်မှုဆိုတာမလွယ်ဘူးပေါ့နော်။ဘာလို့လဲဆိုတော့သူတို့မြေပြင်မှာကြုံရတဲ့အခက်အခဲတွေအများကြီးရှိတာပေါ့နော်။လိုအပ်ချက်တွေဆိုလည်းအများကြီးပဲပေါ့နော်။ပြီးတော့ကျတော့ဒါကျွန်တော်ရှေ့တော့ပြောခဲ့ဘူးလို့ပါပဲ။စစ်ကောင်စီတပ်သားတွေကသူကဒီလာစာရှိမယ်ရိတ်ခါရှိမယ်နေစရာရှိမယ်ပေါ့နော်အဲ့လိုပုံစံမျိုးကြောင့်မလို့တို့တွေကဒီစစ်သားအလုပ်ကိုလုပ်ကြတယ်ပေါ့နော်ဒါအကြမ်းဖက်စစ်သားပေါ့ဒါတို့ကတော့ဒါပေမဲ့ကျွန်တော်ဒီဘက်ကပြည်တဲ့တပ်ဖွဲ့တွေကြတော့ဘာရပိုင်ခွင့်မှမရှိဘူးလာစာလည်းမရှိပုံမှန်မရှိဘူးရပိုင်ခွင့်တွေဆိုလည်းမရှိဘူးပြီးရင်ခုနလိုပေါ့ဒီရိတ်ခါတော့ဘာလို့ဆိုရလဲပုံမှန်မရှိဘူးဒီကြားထဲမှာသူကပြည်သူကိုအသက်ပေးပြီးတော့ကာကွယ်ရစစ်သားအလုပ်ကိုလုပ်တယ်ပေါ့နော်ဟိုကောင်တွေကကြတော့ရပိုင်ခွင့်ရှိရသားနဲ့ပြည်သူကိုတတ်တယ်တော်လိုက်တပ်ဖွဲ့တွေဘက်က PDF တွေကကြတော့ရပိုင်ခွင့်တွေဘာမှမရှိဘဲနဲ့ပြည်သူကိုကာကွယ်ရတယ်ပေါ့နော်အဲအဲ့ဟာကြတော့တုံတန်ဒီကြုံတဲ့အခက်အခဲပုံမှာခန္ဓာရှိမှဒါရမယ်ပေါ့နော်မရှိဘူးဆိုရင်ဒါကျွန်တော်တို့ဒါဒီတော်လိုင်းရေးကိုကြောခိုင်းသွားကြတဲ့သူတွေလည်းရှိရှိရောကြတော့မေးကြည့်ရောကြတော့ဒါဟုတ်တယ်တဲ့ဒီအခုလက်ရှိအချိန်ထိကြံနေသေးတဲ့သူတွေကလုံးဝဒီခန္ဓာအပြည့်နဲ့ကြံနေခဲ့တဲ့သူတွေဖြစ်တယ်ဆိုတဲ့ဟာကိုပြောပြဒါကျွန်တော်လည်းလက်ခံတယ်ပေါ့နော်အဲကျွန်တော်ဖွဲ့တွေရောက်လာတဲ့ပုံစံတွေကမျိုးစုံမြတ်ဟိုသူတို့ ਨੇ ရင်းနေတဲ့အခါမှာကျွန်တော်သူတို့အကြောင်းနဲ့စိတ်ဝင်စားတယ်ပြီးရင်ဒါကျွန်တော်ဒါဒေါ်လန်ပြည်သူတွေတည်တင်နေဆိုပြီးတော့ဒါကျွန်တော်လိုက်မေးတဲ့အခါမှာမျိုးစုံပုံစံမျိုးစုံနဲ့ရောက်ကြပါတော့เนาะကျွန်တော်ရဲဘော်တယောက်တွေ့အားလို့ညီလေးလို့မင်းဘယ်လိုလို့ရောက်လာလဲဆိုတော့ကျွန်တော်ကလည်းဟိုကျွန်တော်ရောက်လာတဲ့ပုံစံလည်းတစ်မျိုးပေါ့เนาะသူ ਨੇ အတူတူနေတဲ့အကိုတယောက်ကသူ့ကိုသွားတယ်ပြောတယ်မင်းပတ်စံ3000ပေးလိုက်လက်ဖက်ထုပ်သွားဝယ်ပေါ့เนาะဟောထမင်းစားကြမယ်ဆိုပြီးအဲ့လိုလက်ဖက်ထုပ်ဝယ်ခိုင်းလိုက်တာဟောအဲ့ပတ်စံ3000ကိုင်ပြီးတော့ဟောထွက်သွားထောက်သွားချိန်မှာအဲလမ်းမှာသူတငယ်ချင်းတယောက်နဲ့တွေ့အဲသူတငယ်ချင်းကပါလဲဆိုတော့သူတငယ်ချင်းကဒီတော်လဲသွားဖို့ပေါ့နော်တင်းတန်းတက်ဖို့ပေါ့သူ့ကိုပြောတော့ပေါ့ဟဲ့အောင်မင်းဘယ်သွားမလို့လဲဆိုတော့အာငါတော်လဲသွားတင်းတန်းတက်ပေါ့အာဒီကောင်အဲ့မှာသူတငယ်ချင်းကိုစိတ်ပူလာဟာဟဲ့အောင်မင်းတယောက်လဲသွားလို့မရဘူးမင်းတယောက်လဲဆိုငါစိတ်မချဘူးပေါ့မင်းကလိုက်ဖို့ပဲလိုက်ဖို့လားအဲလိုက်ဖို့နော်တငယ်ချင်းနှစ်ယောက်ပေါ့နော်အဲ့မှာဒါတင်းတန်းနေပါရောက်တယ်ရောက်ပြီးတော့တက်ဖွဲ့ဝင်နေဖြစ်ဖို့အတွက်ကိုသူတို့တင်းတန်းတက်ကြအဲတက်တဲ့အချိန်မှာ तू ကဘာပြောလဲဆိုတော့ကျွန်တော်ကလည်းသူ့ကိုလိုက်ပို့တာပေါ့နော်အဲသူ့ကိုလိုက်ပို့တာဒီတင်းတန်းပြီးသွားအောင် तू ဟိုဟာဖြစ်ပြီးသားကြီးဆိုတော့ကျွန်တော်ကပြန်มาပေါ့အဲအဲ့လိုမျိုးပြောတာပေါ့လားနောက်ဆုံးအဲ့တင်းတန်းမှာလုံးဝခန္ဓာရင်မရှိတဲ့ तू ကသူ့ငွေချင်းဖြစ်သွားတယ်ခန္ဓာရင်မရှိဘူးတင်းတန်းပြီးတဲ့အထိ तू မတက်နိုင်မင်းနဲ့ तू ပြန်သွားတယ်ပေါ့နော်ဒါပေမဲ့ तू ကကြတော့အဲ့လိုက်ပို့ပေးရတဲ့ तू ကကြတော့အဲ့တင်းတန်းပြီးတဲ့အပြုံမှာအခုလက်ရှိအချိန်ထိဒီအချမ်းဖတ်စစ်တပ်ကိုတိုက်ခိုက်နေတဲ့အထက်မှာအခုအချိန်နေထိပါဝင်နေတော့မယ်အခုအချိန်ထိဆက်လက်ပြီးတော့တိုက်ပွဲဝင်နေတော့မယ်ပေါ့နော်ဒါခံနိုင်ရှိတဲ့သူတွေပဲကြံခဲ့ခုနမခံနိုင်တဲ့လူသူလိုက်ပို့တဲ့လူကပြန်သွားတယ်ပေါ့နော်အဲကြောင့်မို့သူ့ကိုဆိုဒါအဖွဲတွေအမြင်နဲ့ဆော့အဲရောဒိုးလို့မင်းဒ
ဒါမပြောင်းသေးဘူးလားမင်းလိုက်ပို့တဲ့ဟာမပြီးသေးဘူးလားမင်းဘယ်အချိန်ထိနေမှာလဲအဲ့လိုမျိုးဝိုင်းစားကြတယ်အဲအဲ့လိုပုံစံမျိုးရှိရပါတော့ပြီးရင်တချို့ဆိုလဲနောက်နေ့ကျွန်တော်လည်းပြောရပါတယ်ပေါ့နော်ဒီဆိုင်လေးတို့ဘာလို့ဆိုလဲဒါလုံးဝမြို့ပေါ်မှာအိမ်တော်မပြောင်းဘူးလမ်းပေါ်မှာကြီးပဲနေတာကလပ်တွေဘားတွေပဲသွားတဲ့လူငယ်တွေပေါ့နော်အဲ့လိုပုံစံမျိုးကနေမှသူဒီဟာတွေကိုမြင်ရတဲ့အချိန်မှာသူတို့မကြိုက်ဘူးအဲထန်လန်ကိုဒါမိရှုခံရတဲ့အချိန်မှာသူတို့မကြိုက်တော့အဲဒီတပ်ဖွဲ့ဝင်တွေစီကိုလာလို့ရအောင်နှီးမျိုးစုံနဲ့သူတို့စူးစမ်းတယ်ပုံစံမျိုးစုံနဲ့မှသူလည်းပါတယ်ပေါ့နော်အဲလုံးဝဒီ PDF uniform ဝတ်ထားတာမြင်တာနဲ့သူ light up တဲ့ချက်ပေါက်တွေကနေစကားသွားပြောတယ်အဲပြီးရင်ချိတ်ဆက်တယ်ပြီးရင်ရောက်လာတယ်ပေါ့နော်အဲတကယ်ကိုအပြင်မှာပေါ်ပေါ်လွတ်လပ်နေတဲ့ငွေတွေကအခုအထက်ကိုရောက်လာကြတယ်မျိုးစုံမျိုးစုံပေါ့နော်အဲတချို့ဆိုလဲမိဘကိုမပြောခဲ့ဘူးမပြောခဲ့ဘဲနဲ့တင်တန်းရောက်လာတယ်ရောက်လာပြီးတော့တင်တန်းဆင်းတဲ့အခါမှာမိဘနဲ့ဆက်သွယ်ရတဲ့အခါမှာသူ့အမေကိုပြောတယ်ပေါ့နော်ပြောတယ်ဆိုတာဒီတပ်ဖွဲ့ဝင်ရဲ့ခေါင်းဆောင်ကပဲသူ့ကိုပြန်ပေးဆွဲလာသလိုသူကပြောတာပေါ့နော်တောက်ဘသူကခေါ်လာတာသူ့မှာပြင်းပြူပေါ့သူ့အမေသူ့ကိုအပြစ်တင်ပါဆိုလို့အဲတောက်ဘသူကခေါ်လာတာအဲကြောင့်ရောက်လာတာဆိုပေမဲ့ပုံစံမျိုးနဲ့သူ့အမေကိုပြောတဲ့သူအဲအဲ့လိုလူတွေလည်းရှိတယ်အမျိုးစုံပေါ့နော်အဲချိုးဆိုရင်ဒါအแทးကိုသွားဖို့အတွက်ကိုစိတ်ကူးနေရှင်လားဟိုရောက်ပြီဆိုရင်ဘာလိုအပ်မှာဆိုရသွားအထက်ဒီသူ့အခန်းထဲမှာရှိမြပစ္စည်းတွေအကုန်လုံးသူထည့်တာပေါ့နော်အဲတော့သူထည့်တဲ့ပစ္စည်းတွေတော့ဘာပါလဲဆိုတော့ဂစ်တာတွေပါတယ်3မိနစ်ရှင်တွေအိုတွေပါတယ်ပေါ့နော်တော့တဲ့ချာငါဒါကြီးလုံပါပဲဆိုသူအကုန်ထည့်လာပေါ့နော်ဟိုရောက်တော့အဖွဲ့တွေကမျက်လုံးပြူဟောဒီကောင်ဘာယူလာလဲပေါ့နော်မျိုးစုံမျိုးစုံနဲ့ရောက်လာတဲ့လူငယ်တွေအများကြီးပဲပေါ့နော်အဲအများကြီးထဲမှာမခုနလိုခန်းနိုင်ရင်ရှိပါတယ်ဆိုတဲ့သူတွေပဲကြံခဲ့တယ်ဘာလို့ဆိုတော့တင်တန်းတက်ရပါပြီဆိုရင်လည်းကကြမ်းတမ်းနဲ့ခက်ခဲတယ်ပြီးရင်လိုအပ်ချက်တွေများတယ်အဲတုံယုံတန်ယုံဇွဲနဲ့လည်းမရဘူးတုံတန်ခဏရင်ရှိပုံမျိုးနဲ့လည်းမရဘူးအဲပြီးတော့ဒီတင်တော့ကူပစ္စည်းတွေဆိုတာကလည်းတကယ်တမ်းပြောရင်မပြည့်စုံဘူးလားဒီလားအဲကျွန်တော်ဒီตาရွှေတို့ပြီးရင်တို့နဲ့တို့တင်တန်းတက်တဲ့သူတွေမေ့ကြည့်ရခြင်းမှာဒီလက်နဲ့ငယ်ဖြုတ်တက်ပေါ့နော်အဲကျွန်တော်တင်တန်းလက်ဘလို့ဖြုတ်ရတယ်ဘလို့တက်ရတယ်တင်တန်းလက်ဘလို့ကိုင်းရတယ်တို့အဲ့တော့တင်တန်းကူမမြင်ဘူးသေးဆက်ပြီးတော့တင်ရပါပြီဆိုတဲ့အချိန်မှာပေါ့နော်အဲတယောက်ကပြောပြကျွန်တော်တို့တော့အဲ့တနတ်ဟိုမမြင်ဘူးပေါ့နော်မမြင်ဘူးလက်နဲ့ငယ်အဖြုတ်တက်ကိုတော့မှကျွန်တော်ကဖုံးနေရတင်တာရှင်းမှရှိရဲ့ခေါင်းဆောင်လုပ်တဲ့လူကဒါဖုံးနေရနေပြအဖြုတ်တက်ဒါဘာတနတ်ဟဲ့ဒါကိုဖြုတ်မယ်ဆိုရင်ဘယ်နေရာဟောက်ဘယ်လိုလုပ်ရလဲအဲအဲ့လိုမျိုးပြောပြီးတော့သူတို့တင်ပေးတယ်ပေါ့ကျွန်တော်ဥမာကြတော့တဲ့ဒါလက်နဲ့ငယ်ဖြုတ်တက်တင်မှုကြတော့တဲ့အဲဟိုတက်လက်ရှိတယ်ပေါ့နော်တဲ့ဒီပြဖို့အတွက်ကိုဒါတေးုပ်ပြဖို့အတွက်ကိုတနက်တလက်ရှိအဲ့တလက်ကိုနီးပြအကင်ထားတယ်အကင်ထားတယ်အဲကြံတဲ့နာတက်တဲ့တင်တန်းသားတွေအကုန်လုံးကဒါရှေ့မှာတန်းစီပြီးထိုင်ပြီးတော့လေနဲ့လိုက်ပြီးတော့လှုပ်ရတယ်ပေါ့နော်လက်ဟန်ချီရနဲ့အာတနက်ဖြုတ်ပြီးဆိုအဲဖြုတ်ပြီးရှေ့ကဖြုတ်ပြန်သူကဖြုတ်အဲ့လိုမျိုးပေါ့နော်အဲတက်ဆိုတက်အဲ့လိုပုံစံမျိုးနဲ့ဒါလှုပ်ခဲ့ရတယ်အဲကျတော့နာနဲ့ကင်မယ်ဆိုပြီးတော့ဝင်လာတဲ့အဖွဲ့တွေကလက်နဲ့တောင်မကင်ရအောင်ဆက်စားခြင်းပါအဲ့လိုမျိုးနဲ့ရောက်လာတယ်ပြီးရင်တိုက်ပွဲဝင်နေဆိုတဲ့အခါမှာလေအဲတိုက်ပွဲတစ်ပွဲမှာပေါ့နော်အချို့ဆိုရင်ဘယ်လောက်ထိစိတ်ဆန္ဒလက်နဲ့ကန်ရဖို့အတွက်စိတ်ဆန္ဒပြင်းပြလဲဆိုတာမပြည့်စုံမှုကိုပြောပြပါပေါ့နော်အဲနှစ်ယောက်တစ်တွဲတနက်တစ်လက်ကိုနှစ်ယောက်တစ်တွဲကန်ရတယ်တယောက်ကကြည်စံကြည်ဖြစ်တယောက်ကလက်နဲ့ကန်ပြစ်အဲအဲ့လိုပုံစံမျိုးနဲ့တိုက်ပွဲဝင်ခင်းကြတဲ့တိုက်ပွဲလေအများကြီးရှိတယ်အချို့ဆိုရင်လက်နဲ့ရကြင်လုံးလုံးပေါ့နော်စကောင်စီစကန်းနဲ့ဝင်ပြီးဆိုတာနဲ့ကောင်းနေဘယ်လိုဝင်ပြီးတော့လက်နဲ့ဆွဲရမလဲဆိုတဲ့ဟာမျိုးတွေစဉ်းစားနေတဲ့သူတွေအများကြီးရှိတယ်ပေါ့နော်အဲဆိုရောက်သွားပြီဆိုတော့ဟဲ့အောင်မင်းတယောက်ကတော့ရောက်အောင်ထိအောင်ပြစ်ငါအဲ့ကောင်ထိဆိုတော့ငါတက်ဆွဲမယ်တက်ဆွဲပြီးငါလက်နဲ့ရောက်အောင်ယူမယ်ပေါ့နော်အဲ့လိုပုံစံမျိုးတွေလက်ပလာနဲ့ဒါရန်သူရဲ့ growth ချင်းနဲ့ထိဆင်းပြီးတော့တနက်ရှင်လူရတယ်ဆိုတော့ဟာတွေအများကြီးတွေ့ရအဲ့လိုအခြေအနေမျိုးမှာကြာဆုံးသွားတဲ့သူတွေလည်းအများကြီးရှိအရင်ရှင်တာကိုကောင်းတယ်ပေါ့နော်အဲ့ဒါကြောင့်မပြည့်စုံမှုတွေခက်ခဲတွေပင်ပန်းမှုတွေကြမ်းတမ်းမှုတွေကြားထဲကနေပြီးတော့အခုချိန်ထိကြံနေခဲ့တဲ့သူတွေကအာခန်းနေတကယ်ရှိတဲ့သူတွေလို့ပဲကျွန်တော်တို့ပြောခြင်းနဲ့ပြီးတော့တကယ်လည်းဒါမှန်ကန်တဲ့အရာဖြစ်တယ်ပေါ့နော်တချို့ဆိုရင်ကျောင်း PDF တွေအပြားဟိုစစ်သားဖြစ်ဖို့အတွက်ကိုအသေးချာလေ့ကျင့်ပြောထောင်ခဲ့ရတဲ့ဟာတွေမဟုတ်ဘူးပြာသီလားဟိုသူတို့ရဲ့ဖြစ်ခြင်းနဲ့စိတ်ကြောင့်မလို့ဒါအခုအချိန်နေထိသူတို့တွေဒါစူးစမ်းပြီးတော့နေနေကြရတာသင်တန်းကြီးနဲ့တခန်းတနားကြီးနဲ့သင်တန်းဆင်းပွဲကြီးနဲ့အဲ့လိုမျိုးလှုပ်ခဲ့ရတဲ့ဟာတွေမျိုးတွေကရှေ့ပိုင်းကာလမှာရှားရတယ်ပြာသီလားရက်တို့သင်တန်းအဲလတို့သင်တန်းလပြတ်သင်တန်းအဲ့လိုပုံစံမျိုးတွေနဲ့ဆင်းခဲ့ကြအချို့ကြတော့လေဒါကြောင့်ကအရသာကနေစစ်သားဆဖြစ်ကစစ်သားမဖြစ်သေးဘူးလေနော်စစ်သားပုံစံမကြသေးဘူးမကြသေးတဲ့အချိန်မှာကျွန်တော်တိုက်ပွဲတွေဝင်ကြရတယ်အာနိုင်တဲ့အချိန်မှာရန်ဝန်းသွားကြအောင်ဝေးတွေခံကြရတယ်ပေါ့နော်အာစီရဲ့သဘောတဘောအောင်နားမလည်တာပါနော်ဒီတိုက်ပွဲတိုင်းမှာအောင်မှုအတွက်ကိုတို့အရန်စိတ်ထဲမှာနှစ်ထားကြအ
အောင်မှုအတွက်လည်းကြိုးစားကြဒါပေမဲ့ရှင်လို့မရတာတွေစနီးပြူဝါတွေခုနလိုအရေးချင်းမရှိသေးတာမျိုးတွေအဲအဲ့လိုအဲ့မပြည့်ဝသေးတာပါနော်အဲ့အဲ့လိုအနေထားမျိုးမှာရှုံးတဲ့ဘွဲတွေလည်းရှိတာပေါ့ရှိတော့ကြတော့ဂျုံဗီဒီယိုတွေကအဲ့ဒါတွေကိုမခံနိုင်လို့ဆုံးခွာသွားတဲ့သူတွေရှိတယ်ဘာလို့နိုင်တိုက်ပွဲဆိုရင်နိုင်မဲတိုက်ချင်တာများသေးလားနိုင်တဲ့အချိန်မှာပျော်ကြတယ်အောင်ပွဲခံကြတယ်ဒီဟာပေါ်မှာဒါအားဖြစ်ကြတယ်ပေါ့နော်ဒါပေမဲ့ရှုံးသွားပြီတိုက်ပွဲတစ်ပွဲမှာဆုတ်ခွာလိုက်ရတယ်ရှုံးသွားတယ်ကိုယ့်လူတွေကြတယ်အဲ့လိုဟာမျိုးတွေမြင်ရတဲ့အခါမှာဒီတော်လိုင်းကြီးကိုသူတို့အဲကြောက်သွားတာမျိုးတွေရှိတယ်ပေါ့နော်အဓိကတော့အာငါဒီလိုအဖြစ်ဆိုးမျိုးတွေငါဆက်ပြီးတော့မမြင်နိုင်တော့ဘူးငါလူတွေကြောက်သွားငါသခင်ချင်းတွေကြောက်သွားတယ်ငါနဲ့ယင်းကြီးရဲ့မိသားစုတစ်ဖွဲ့နေတဲ့သူတွေကြောက်သွားတယ်ဆိုရဲအဲခန်းစားချက်တွေရလာပြီဆိုရင်တို့ဒီတော်လည်းကိုကြောက်ခိုင်းသွားကြရရှိတယ်အဲအဲ့လိုမျိုးအနေထားတွေအထိဖြစ်ခဲ့ကြရတာပေါ့နော်ဒါတွေအကုန်လုံးကမပြည့်စုံမှုတွေကနေစခဲ့ကြရတာဆိုတော့အနောက်ဆုံးဒီအချိန်နေအထိကြံခဲ့တဲ့သူတွေကြံနေသေးတဲ့သူတွေကတော်လည်းအပေါ်မှာတကယ်ခံနေရှိတဲ့သူတွေဆိုတဲ့ဟာကိုလည်းကျွန်တော်ပြောချင်တယ်ပေါ့နော်ဒီစကားကလည်းတကယ်မှန်တယ်အဲပြီးရင်ဒီမြေပြင်မှာတိုက်ခိုက်နေရတဲ့တပ်ဖွဲ့တွေအတွက်ဒီမဟုတ်ဘူးပေါ့နော်ခြားတော့ကျွန်တော်ကန္နာပေါင်းစုံကနေပါဝင်ပေးနေတဲ့သူတွေကလည်းဒီလက်ရှိအချိန်ဒီဥမာပြဒါထောက်ဖို့ဆိုလဲထောက်ဖို့ပေါ့နော်အဲဒါအခုချိန်ထိထောက်ဖို့အဆင်မပြေလုပ်ပေးနေတဲ့သူကလစ်ကာဆိုလဲကလစ်ကာလျောက်ပေါ့နော်အဲထောက်ခံတဲ့သူဆိုရင်တော့မှပဲဒီတန်းမှာပါတယ်အဲကြအခုချိန်နေထိလက်ရှိအချိန်ထိဒါ3နှစ်ကျော်6နှစ်အချိန်ထိပေါ့နော်ပါဝင်ပေးနေစဲဆိုတဲ့သူတွေကတကယ်ကိုခဏရှိတဲ့သူတွေလို့ပဲကျွန်တော်ဒီနေရာနေပြောချင်ပါတယ်ဗျအဲ့တော့ဒါဒီအတွက်ကိုလည်းကျေးဇူးတင်နေဆက်ပြီးတော့လည်းကျွန်တော်စူးစမ်းသွားကြမယ်အခုဆိုရင်ဟုတ်ရင်တော့လောက်ဂျင်းနေတွေကျွန်တော်တို့တွေမခက်ခဲကြတော့ပါဘူးအဲဆိုတာခက်ခဲတာတော့ရှိတာပေါ့လေအဲဒါပေမဲ့လည်းဟုတ်ဆဆချင်းအချိန်တော့လောက်ဒါကျွန်တော်တို့မပြည့်စုံမှုတွေဒါခက်ခဲတွေအဲကြံတတ်မှုတွေကအခုလက်ရှိအချိန်ဒီမှာပြန်ပြီးတော့ခံစားရမယ့်အသည့်ပွင့်နေတော့ဒါဖြစ်လာနေပြီပေါ့နော်ဂျိုးနေရာတွေမှာဒါတွေကတကယ်ကိုဇက်တိုက်ဇက်တိုက်အောင်မြင်မှုတွေရစေတဲ့အချက်တွေဖြစ်လာနေပြီအဲအကြောင်းမလို့ကျွန်တော်ဒီတော်လိုင်းအောင်မြင်သည့်ထိပေါ့နော်အဲအခုခဏရင်ရှိရှိနဲ့ကျွန်တော်တို့တွေဆက်ပြီးတော့စူးစမ်းသွားကြပါစို့လို့ဒီနေရာနေပြောချင်ပါတယ်ဗျကျေးဇူးတင်ပါတယ်